ဟောင်းမလင်းကနေမုံဝါကိုခုံမောင်းလာတဲ့အမြန်ရရင်နှင်းမြုပ်ခဲ့ရမှာဒီကနေ့၃ရက်မြောက်နေ့မှာတော့အလောင်း25လောင်းကျော်ကိုရှာဖွေတွေ့ရှိခဲ့ပြီးလူ100ကျော်ပျောက်ဆုံးနေဆဲဖြစ်ပါတယ်။ဦးအောင်ကိုလက်သတင်းပေးပို့ထားပါရရှင်။ကျွန်တော်ရောက်ရှိနေတဲ့နေရာကတော့ဒီအောက်ကျော်စုံမိုးနှစ်အမြန်ရင်မြို့ခဲ့ရနေရာကနေမြို့တယ်ဆက်ပတ်ပိုင်းကဒီကြောင့်လေးကျွန်တော်ရောက်ရှိနေတာဖြစ်ပါတယ်ပဲစင်းငွေရောက်ရှိနေတာဖြစ်ပါတယ်ခုဒီအော်တိုဘား15ရက်နေ့ကဒီအမြန်ရင်မြို့ခဲ့တာနဲ့ပတ်သက်ပြီးတော့ခုဒီနေ့မှဆိုလို့ရှိရင်၃ရက်ရှိသွားပြီဖြစ်ပါတယ်ဒီအလောင်းဒီပျောက်ဆုံးနေတဲ့လူ100ကျော်ထဲကအလောင်းစုစုပေါင်းဆိုလို့ရှိရင်ဒီ26လောင်းတွေ့ရှိထားပြီလည်းဖြစ်ပါတယ်။ပြေဆုံးတဲ့နေရာမှောက်တဲ့နေရာဒီတခြားပေါ့နော်ကျွန်တော်စာရင်းကြီးတို့ကကနီဒီဘက်တခြားမှာအားလုံးလမ်းနဲ့တွေ့တဲ့လောင်းနေအားလုံးစုပေါင်းခမ်းမကြီး26လောင်းလောက်တွေ့ပြီးခင်ရမနေ့ကသူ15ရက်နေ့ကမော်တော်မောက်ကျင်းနေရာက၄လောင်းတွေ့တယ်။အဲဒီရသမီလောင်းပေါ့ဒီနေ့တော့အမျိုးသားလောင်း7လောင်းဒီဘက်တော့တွေ့တယ်။အဲ့ဒါလေးကကျွန်တော်တို့တလွတ်အနေနဲ့ပြင်ပါလဲခင်ဗျာတောင်းမြင်ပါပေါ့နော်အမတတရားမှာဒဲနဲ့ဒီစံထုတ်ပြီးတော့ဒါလေးစဉ်းစားပါလေ။ဖက်ရှင်နေလာလို့ရှိရင်လည်းကြီးနိုင်အောင်ကျွန်တော်တို့အရေးပေါ်ကျွန်တော်တို့တပ်ဖို့မှတာလေးပြင်နေ။နောက်ကျွန်တော်တို့ဒီတပ်ဖို့ပြင်တာစထုတ်ဖို့ထုတ်ပြီးတော့ကလပ်ပြင်တာနဲ့ထုတ်ပြီးတော့အားလုံးဒီမှာချိန်ထားပါမယ်။စဉ်းစားပါမယ်။ဘတော်ကလည်းတွေ့နေပါပြီ။ဒါပေမဲ့ဆယ်ယူဖို့အနေထားကရည်စည်းတန်တာရဲ့ရည်နဲ့တာရဲ့ကြောင့်မို့ဒီဆယ်ယူမှုအခက်ခဲတွေရှိနေပါသေးတယ်။ရည်စည်းချမ်းတဲ့အတွက်ကရင်ကနိုင်တာကတန်30လောက်ပဲနိုင်တယ်မော်တော်ကအလေးချိန်ကတန်50လောက်ရှိနေတဲ့အတွက်ဝန်ထမ်းအမမြတဲ့အတွက်အဲ့ဒီအတွက်ကိုပြန်ပြီးမှပြင်ဆင်နေရတဲ့အနေအထားတွေရှိပါတယ်ခင်ဗျအခုလက်ရှိမှာတော့ဒီတိုင်းဒေသကြီးအစိုးရဖွဲ့ကဒီဝန်ကြီးတွေဒီဟိုနယ်လုံးဝန်ကြီးအပါဝင်ဒီစီပင်သာရေးဝန်ကြီးဒီလက်မဆက်တော်ရေးဝန်ကြီးအကုန်လုံးလာပြီးတော့မှကိုယ်တိုင်ကြီးကြပ်ပြီးမှဆောင်ရွက်နေတာလည်းဖြစ်ပါတယ်ခင်ဗျအခုဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းဒီပြည်သူတွေကလည်းရမ်းစိတ်ဝင်စားမှုတွေမြင့်တက်နေကြပါတယ်ဒီဒီမှာဆိုလို့ရှိရင်မြင်ရတဲ့အတိုင်းနောက်မှမြင်ရတဲ့အတိုင်းအကုန်လုံးကဒီကန်းတခုမှလာပြီးတော့မှစောင့်ကြည့်နေကြတဲ့အနေအထားတော့ရှိပါတယ်ဝန်ကြီးရဲ့ပြောပြချက်အရတော့ဒီမော်တော်ကိုညနေမှာစိတ်ယူနိုင်မယ်လို့သောသောလေးကမိရမှာပြောပြထားပါတယ်ခင်ဗျခီးတဲ့300ထက်မနည်းစီးနင်းလိုက်ပါလာတဲ့အမြန်ရင်မောက်ခဲ့တာဖြစ်ပြီးတရားကြောပျောက်ဆုံးနေပါတယ်အော်တိုဘား15ရက်နေ့ကစကိုင်းတိုင်းရင်းမပင်ခရိုင်ကနေမြို့နယ်ကင်းအုပ်စုမိချောင်းတွင်ကျေးရွာနီးမှာအမြန်ရင်ဟာဝိတ်များပြီးဝဲအကွေ့မှာတိတ်မောက်ခဲ့တာဖြစ်ပါတယ်လူစည်းအမြန်ရင်နှမြုပ်မှုနဲ့ပတ်သက်ပြီးကယ်ဆယ်ရေးစခန်း3ခုမှာကယ်တင်ထားတဲ့ခီးတဲ့တရားကြော်ကိုအော်တိုဘား15ရက်နေ့ကမော်ဝါမြို့ကိုပြန်လည်ပို့ဆောင်ခဲ့ပြီးဖြစ်ပါတယ်ကျွန်တော်အောင်ကိုလတ်ပါ